ตะคาเว้อเอาลงไปတော့ခဏခဏငွေဝင်နေမှာဆိုရင်အဲ့လိုဖြစ်လာမယ်နီလာတည်ကျင်နေဆိုရင်ဒီပုံမြင်လေးကိုအဆုံးအထိနားထောင်ပြီးတော့ပါမင်္ဂလာပါကျွန်တော်နာမည်မျိုးမင်းလပါတခါတော့ကအိန္ဒိယနိုင်ငံမှာကောင်လေးတယောက်ရှိတယ်ကျွန်တော်တို့ရွေးငငယ်ရွယ်ပဲကောင်လေးတယောက်ရှိတယ်သူကဓာတ်စီဆိုင်မှာမနက်9:00ရာနေ့ညနေ9:00အထိသူကအလုပ်လုပ်တယ်တည့်ရက်ကျတော့သူတို့ဆိုင်ရှိမှာညနေဆိုရင်အယုတ်လ
Passive income လို့ခေါ်ပါ
ါတယ်တခါပဲအလုပ်လုပ်ပြီးတော့ခဏခဏငွေရအောင်လုပ်တဲ့နည်းဒီဗီဒီယိုမှာအကြိုက်ဆုံးအချက်ကဘယ်လိုဆက်လဲကွန်မန့်မှာရေးခဲ့ပေးပါဒီပုံမြင်လေးကနေဘာသင်ကန်းစာတွေရလဲကွန်မန့်မှာရေးခဲ့ပေးပါဒီဗီဒီယိုကြည့်ပြီးတော့ရတဲ့သင်ကန်းစာ3ခုစီကွန်မန့်မှာရေးခဲ့ပေးပါနောက်မျိုးဗီဒီယိုနောက်ထပ်ကြည့်ချင်တဲ့ဆိုရင်တော့ follow လုပ်ထားလိုက်ပါ